အားလုံးမင်္ဂလာပါကျွန်တော်ဦးရောက်နေတာကတော့ Marina Restaurant ဖြစ်ပါတယ် Marina Restaurant မှာ wineing ဆိုတာလည်းရှိတယ် wineing မှာကျွန်တော်ဂျင်ကတငယ်ချင်းနဲ့ဂျင် trainer ကိုချုပ်နေတော့ဂျင်ကလူအကုန်လုံးနဲ့ကျွန်တော်ချိန်တာတယ်ကျွန်တော် 12 ယောက်စာ booking လုပ်ထားပါတယ်ကျွန်တော်တငယ်ချင်းတက်လာအောင်ကြော်လေးလာမယ်ပြောတယ် okay ဖေးမှာတွေ့ကြပါမယ် ကျွန်တော်နောက်ထပ်တဲ့ဗီဒီယိုကိုအများကြီးတင်သွားမှာအဲ့အတွက်ကြောင့်မို့လို့ဒီအောက်ကလေးမှာရှိတဲ့ subscribe ဆိုတဲ့ click ကိုလေးနှိပ်ပေးထားပါပြီးတော့ bell ဆိုတာလေးလည်းနှိပ်ပေးထားအဲ့တော့မှ YouTube ကနောက်ထပ်ဗီဒီယိုတင်တယ်ဆိုပြီးတော့အသိပေးမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်တော်တော်